အားလုံးပဲမင်္ဂလာပါဗျမာရှယ်မီနီယမ်မြန်မာကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါကျွန်တော်ဒီနေ့ကတော့ဒီ MMA ကျိုးဝိုင်းနေကိုပြန်ပြီးတော့ဝင်ရောက်လာတော့မယ်ခရစ်စတန်လီအကြောင်းကိုအဓိကပြောပြပေးသွားမှာဖြစ်ပါတယ်ခရစ်စတန်လီအကြောင်းကိုမပြောခင်မှာတော့ဒီအရင်တော့ဆိုလို့ရှိရင်ဝမ်ချက်မြေရှစ်မှာဒီခရစ်စတန်လီတို့အန်ဂျလာလီတို့ဒီလီမင်သားစုကလုံးဝနာမည်ကြီးတဲ့ family ပါအဓိကကတော့ကိုခံပညာရက်တွေကိုတမိသားစုလုံးဝလေ့ကျင့်ကြပြီးတော့မိသားစုရဲ့အဓိကစီးပွားရေးရာလဲဒီ MMA ကလပ်တွေထောင်တာဖြစ်ပါတယ်ဒီလိုမျိုးတွေဒါအောင်မြင်မှုတွေရယူနိုင်ခဲ့တယ်အန်ဂျလာလီဆိုလို့ရှိရင်လည်းအတဝိတ်တန်းချန်ပီယံအနေနဲ့စွမ်းဆောင်နိုင်ခဲ့တယ်ဒီခရစ်စတန်လီဆိုလို့ရှိရင်လည်းလိုင်ဝိတ်တန်းရောဝေတန်ဝိတ်တန်းရောဝိတ်တန်းနှစ်ခုမှာချန်ပီယံဖြစ်ခဲ့တာဖြစ်ပါတယ်ဒီလိုမျိုးအောင်မြင်မှုတွေရယူနိုင်ခဲ့တဲ့အချိန်မှာပဲသူတို့မိသားစုမှာလုံးဝတန်ဆိုးမိုးမောင်းကြတဲ့အဖြစ်ရကြီးတစ်ခုကြုံခဲ့ရတာဖြစ်ပါတယ်အဲ့ဒါကတော့ဒီဖိုက်တာနှစ်ယောက်ရဲ့ညီမဖြစ်တဲ့ဒီဗစ်တိုးရီးယားလီကကိုအဆုံးစီရင်သွားတယ်ဆိုပြီးတော့တရင်ထွက်လာပါပြောရလို့ရှိရင်တော့တည်ဆုံးသွားတယ်လို့ပြောရင်တော့ပို့ပြီးတော့မှန်တယ်ဒါပေမဲ့တရင်နေရတော့ကိုအဆုံးစီရင်သွားတာလားဒါမှမဟုတ်မတော်တဆမှုတစ်ခုကြောက်ပဲတည်ဆုံးသွားတာလားဆိုတော့ပြောရခက်တယ်ဗစ်တိုးရီးယားလီတည်ဆုံးသွားပြီဆိုတာဒါကြေညာထားပြင်မဲ့အကြောင်းရင်းတော့အတိအကျမသိရသေးပါဘူးအဲ့ချိန်ကလေးကနေပြီးတော့ဒါသူတို့မိသားစုဖွင့်လှစ်ထားတဲ့ကလပ်တွေကိုပိတ်ခဲ့တာတော်တော်လေးကိုကြာပါပြီလက်ရှိနေထားမှာတော့ဒီအမအကြီးဆုံးဖြစ်တဲ့အန်ဂျလာလီအနေနဲ့ကတော့ပွဲတွေပြန်ပြီးတော့မထိုးနိုင်သေးဘူး။ One Championship ဘက်ကလည်းဒီအတန်ဝိတ်တန်းကိုယာယီချန်ပီယံကပတ်လူပွဲကျင်းပပေးမယ်လို့ဆိုထားတာရှိပါတယ်။ဒါပေမဲ့ဒီ Christian Lee နဲ့အငယ်ဆုံးသားဖြစ်တဲ့ Adrian Lee တို့ကတော့ဒီသူတို့ရဲ့ club တွေကိုပြန်လည်ဖွင့်လှစ်ပြီးတော့ပြန်ပြီးတော့လေ့ကျင့်နေပြီဖြစ်ပါတယ်။ဒါကြောင့်မလို့တိတ်မကြခင်မှာတော့လက်ရှိ One Championship မှာ Lightweight နဲ့ Welterweight တန်းမှာ Champion ဖြစ်နေတဲ့ Christian Lee ကိုကျိုးဝိုင်းထဲမှာပြန်ပြီးတော့မြင်ရဖို့ရှိChristian Lee ဆိုလို့ရှိရင်လည်းဒါ One Championship မှာတော်တော်လေးကိုအောင်မြင်တဲ့ကစားသမားတစ်ယောက်လို့ပြောလို့ရပါတယ်။ Lightweight တန်းမှာလည်းဒါ Champion ကာကွယ်ပွဲတွေကိုကောင်းကောင်းမွန်မွန်တော်တော်လေးကိုကာကွယ်ထားနိုင်တယ်။ပြီးတော့ဒီ Welterweight တန်းတက်လာတဲ့အခါမှာလည်းပထမချီဒုတိယချီမှာလုံးဝမှောက်သွားတဲ့အထိ Knockdown တွေအထိုးခံရမြင်မဲ့လည်းလုံးဝခံဖက်ပြန်လာပြီးတော့အနိုင်ယူပြနိုင်ခဲ့တာကိုတွေ့ရပါတယ်။ဒါကြောင့်မလို့ကျွန်တော်အနေနဲ့ကတော့ Christian Lee ရောဒီ One Championship ရဲ့ Cycle ထဲမှာပြန်ပြီးမြင်တွေ့ခြင်းဒါလီမီသားစုရဲ့အငယ်ဆုံးသားဖြစ်တဲ့ Adrian Lee ဆိုလို့ရှိရင်လည်းဒါဥရောပဘက်မှာဆိုလို့ရှိရင်အပြော်တန်း MMA ပြိုင်ပွဲတွေပြီးတော့ grappling ပြိုင်ပွဲတွေအများကြီးဝင်ပြိုင်နေကြကစားသမားတစ်ယောက်ပါ။နှစ်ပန်းပြိုင်ပွဲတွေလည်းဝင်ပြိုင်မှုတယ်။ဒါကြောင့်မလို့အတွေ့အကြုံပိုင်းရရောဒီဆွမ်းဆောင်ရည်ပိုင်းရရောတော်တော်လေးကိုပြည့်စုံနေပြီဖြစ်တဲ့ကစားသမားတစ်ယောက်ဖြစ်ပါတယ်။ပြောရရင်ဒီ Christian Lee ထက်တောင်မှအရက်အမောင်းနဲ့ခန္ဓာကိုယ်အစဲပေါက်ကပို့ပြီးတော့ကြီးပါသေးတယ်။ဒါကြောင့်မလို့ Adrian Lee ရောလည်းမကြခင်မှာဝမ်ချမ်းမြေရှိရဲ့ကျိုးဝိုင်းနေတယ်မှာမြင်တွေ့ရဖို့ရှိရလို့တော့ကျွန်တော်ကတော့ထင်ပါတယ်။ဒီအန်ဂျလာလီအနေနဲ့ကတော့သူ့ရဲ့ကပတ်ကိုတော့လက်ရှိမကောက်ဝယ်နိုင်သေးဘူး။လက်ရှိချိန်မှာဝမ်ချမ်းမြေရှိကဒီစတန်ဖက်တက်စ်နဲ့ဟန်ဆိုဟီးဆိုတဲ့ဖိုက်တာနှစ်ယောက်ကိုဒီအတန်ဝိတ်တန်းချန်ပီယံကပတ်ကိုလူခိုင်းထားတာကိုတွေ့ရပါတယ်။အန်ဂျလာလီအနေနဲ့သူ့ရဲ့ချန်ပီယံကပတ်ကိုပြန်ပြီးတော့ကောက်ဝယ်ရမယ်ဆိုလို့ရှိရင်တော့ဒီဖိုက်တာနှစ်ယောက်ထဲကအနိုင်ရရှိတဲ့ကစားသမားနဲ့ပြန်ပြီးတော့တွေ့နိုင်ရေးရှိပါတယ်။Christian Lee နဲ့ဒါ Champion ကပတ်ကာကွယ်ပွဲကစားမဲ့ Fighter ပဲ Fighter လဲဆိုတာတော့ One Championship ကတော့အကျညာထားခြင်းမရှိသေးပါဘူး။လက်တလုံးအနေထားရလဲဒီ One Championship ရဲ့ Middleweight တန်းနဲ့ Heavyweight တန်းတွေမှာပဲပြိုင်ဆိုင်မှုပြင်းထန်နေပြီးတော့ Lightweight တန်းတို့ Welterweight တန်းတို့ကတော်တော်လေးကိုငြိမ်သက်နေရအောင်တော့ကျွန်တော်ကတော့သတိထားမိပါတယ်။ဒါကြောင့်မလို့ Christian Lee ပြန်ပြီးတော့ထိုးသက်ဖို့အစင်သင်းဖြစ်လောက်တဲ့အချိန်ကြရင်တော့ One Championship အနေနဲ့ဒါ Welterweight တန်းတွဲဆိုင်နေLightweight တန်းတွဲဆိုင်တွေကိုပြန်ပြီးတော့စီစဉ်လာဖွယ်ရှိရလို့တော့ကျွန်တော်ကတော့သုံးသပ်မိပါတယ်။အဲဆိုတော့ကျွန်တော်ဒီနေ့ပြပြပေးသွားတာကဒါကျိုးဝိုင်းနဲ့ကိုပြန်လည်ဝင်ရောက်လာတော့မယ့် Christian Lee နဲ့ဒါ Lee Mi Thasu ရဲ့အကြောင်းကိုအဓိကပြပြပေးသွားတာဖြစ်ပါတယ်။အားလုံးပဲသဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ဗျ။ကျွန်တော်တို့ရဲ့ page ကိုလည်း like and follow လုပ်ထားပေးပါအောင်။အားလုံးကျေးဇူးတင်ပါတယ်။